Kitchen bin and a shambin and mia by Nea and Nan Piama, second seat that we neck, kitchen lula ye tamaro, kia e roja, a kuya by a drain, satai sudulu, type worry, pipuani bare. Kitchen bin and wine mo, mo gum, bomom, nunerima, type worry, pipuani the loo, shambin and mia by muse, kokane, mongo di aruma, type worry, pipuani the loo, kia o down when she do that, pio bare. Manearo, o way moa, tagin a kalaya bo. ทุกสินดารอหมู่โกเนาะเอ่อละลั้นผิดตาฤทธิ์ใช่ป่ะดิปิกัดหมู่ฤปีนาสกังสีผักก็ไลซาอนีนาปาวินกิจินลุละเยอพวกแกงโหถิ่งชุบฤเอเรียฤทธิ์ละเนจีฤเนปิกัดเดลุสุบาฤกิจินปีนาชีไอ้ฤမြို့เนฤเปญผักก็မြို့เนผ่มาแลไตปวยฤผิดปွားหมู่ฤရှိနေတယ်လို့ဆိုပါတယ် ရှမ်းပြည်နယ်မြောက်ပိုင်းမှာအခုရပ်ပိုင်းအတွင်းစစ်ကောင်စီတပ်တွေနဲ့ကရင်ရိုးအကြတိုက်ပွဲဖြစ်ပွားနေတယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေဖြစ်တဲ့ MNDAA ကိုကံတပ်တွင်းနဲ့လည်းစစ်ကောင်စီတို့တိုက်ပွဲဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။မနေ့ကတော့ဒီပုံစံနဲ့ကိုခိုင်းဒီတော်စုလမ်းမရှာမနနေရာမတိုက်ပွဲဖြစ်တာဖြစ်နေရှိပါတယ်။ဒါကတော့ နောက်ပြီးတော့ဟိုကျွန်တော်တို့ကတိုင်ရင်30-60နေပြီဖြစ်နေတဲ့မွန်ဂိုဒေတာပဲမှာလည်းMNDA ရဲ့နဲ့နေ့တိုင်းဆိုတူတူတိုက်ပွဲဖြစ်တာရှိပါတယ်အဲ့ဒါမှာတော့အဲတုံးလေးရက်လောက်ရှိပါပြီအဲ့ဒါပါပဲရှမ်းမြောက်ဘက်မှာတော့နည်းနည်းခတ်ချစ်စိတ်လို့ပြောလို့ရပါတယ်တစ်ဖက်မှာစစ်ကောင်စီတပ်ကကချင်လွတ်လိုက်ရဲ့အဖွဲ့ကရင်ကိုထိန်းချုပ်ရဒေတာတွေဖက်ကိုစစ်အင်အားတိုးချဲ့မှုတွေ
ကျင်းထန်စွာဖြစ်ပွားနေသလိုကရင်ပြည်နယ်မှာလည်းကရင်လက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့ KNU, KNRA, KNPP, ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းမြောက်ပိုင်းမဟာမိတ်အဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။ အမျိုးသားညီညွတ်ရေးအစိုးရ NUG ကဖွဲ့စည်းပေးထားတဲ့တိုင်းဒေသကြီးနဲ့ပြည်နယ်အခြေစိုက်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့လည်းစစ်ကောင်စီတို့အကြားတိုက်ပွဲတွေဆက်တိုက်ဆွေးနွေးဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပါတယ်။